တို့ချာမှာအချစ်တစ်ခုရှိခဲ့ဘူးရဲ့လို့ငါထင်တယ် ငါတို့ကတငယ်ချင်းတွေလို့ပြောရအောင်လေအရင်နှိစက်ခဲ့ကြတယ် ချစ်သူကြီးလို့ပြောအောင်လဲလက်တွဲမထနိုင်ကြဘူးလေ ရှေ့ဆက်မလားနောက်ဆုံးပါမလား အဲဆိုငါတို့ကဘာလဲရင် ငါတို့ကတငယ်ချင်းတွေလေ တယောက်ရဲ့နေစဉ်ဘဝမှာတယောက်ကပါနေကြတယ် ခါတလေချစ်သူကြီးတတော်ပိုရင်နေခဲ့ကြ ဒါ တယ် ပေမဲ့အဆုံးမှာတော့တကယ်ကြီးဆိုတဲ့စကားလုံးတော့ပုံပဲပြောင်းတယ် ငါတို့ကြောင့်ပြောပြခဲ့တဲ့ခံစားချက်တွေအများကြီးရှိခဲ့တယ် တယောက်တစ်ယောက်ချစ်ခဲ့ကြတယ်ချစ်တယ်လို့ပြောပြကြဝေးသွားတဲ့အခါဒီလာတဲ့အခါကျလို့ကြာနေတယ် ငါတို့လည်းတငယ်ချင်းတွေလို့ပြောကြမယ်လေ တကယ်ချင်းလို့ပြန်နေကြတယ်လေတကယ်ချင်းလို့တော့ဘယ်လိုခေါ်လဲလဲ ငါတို့လည်းကဟောက်တဲ့နေစီကိုဆက်ခဲ့ပြီတမွေတို့ရဟာ တကယ်ချင်းတွေကတကယ်တကယ်မှမရဘူး အချိန်တန်နေပဲ ဒါလည်းနေနဲ့အတူတူဒီသားစုဘဝလေးတောင်းချင်တယ် ဘာပဲဖြစ်ဖြစ်နေကိုချားတယောက်နဲ့တွေ့ အဲ့အချက်ကကျွန်မပေါ်သွားလဲဆိုတာတော့ကေရှာမရှိဘူး